ပိတ်သက်များအားလုံးပဲမင်္ဂလာပါရှင်။ကျန်းမာရေးဘူးတိုင်ဝင်းမြပေးဖို့အတွက် Health Fix အစီအစဉ်လေးပြန်လည်ပြီးကြိုဆိုလိုက်ပါရှင်။ဒီနေ့မှဆိုရင်တော့ကျန်းမာရေးအရာဆွေးနွေးတဲ့အခါမှာကိုဝင်ဆောင်မင်းမီတွေအတွက်တည်တည်နေကြတာလေးဆွေးနွေးဖို့ရှိပါတယ်။ဒါကတော့ကိုဝင်ဆောင်ရပြီဆိုလို့ရှိရင်အမျိုးသမီးတော်တော်များများစိုးရိမ်ပြီးတော့ကြောက်ကြရရှိကိုဝင်စိတ်တက်ခြင်းလက္ခဏာဖြစ်ပါတယ်။အဲ့တော့ကိုဝင်စိတ်တက်ခြင်းဟာဆိုလို့ရှိရင်အန္တရာယ်အတိုင်းအတာတစ်ခုတည်းရှိတာဖြစ်တဲ့အတွက်ကြောင့်မလို့တော်တော်များများတော့ကိုဝင်ဆက်ပြီးဆောင်လာပြီဆိုရင်ဘလို့လက္ခဏာတွေကများကိုဝင်စိတ်တက်တာဖြစ်တာလဲဆိုတော့စိုးရိမ်ကြတာရှိပါတယ်။တချို့ကတော့အသက်အရွယ်ကြီးမှကလေးရွာမျိုးရှိသလိုတချို့ကြတော့လည်းပဲပထမဦးဆုံးတဦးမှဒီလိုမျိုးစိတ်ပူကြတာမျိုးရှိပါတယ်။ဒါကြောင့်မလို့ကိုဝင်စိတ်တက်ခြင်းနဲ့ပတ်သက်ပြီးတော့အသေးစိတ်လေးဆွေးနွေးနိုင်ဖို့အတွက်ဒီနေ့ဆရာမဒေါက်တာနှင်းလက်ကင်ဖိတ်ခေါ်ပြီးတော့ဆွေးနွေးတော့မှာဖြစ်ပါတယ်ရှင်။ခုဆိုရင်ကိုဝင်စိတ်တက်ခြင်းလက္ခဏာနဲ့ပတ်သက်ပြီးတော့ဆွေးနွေးပေးနိုင်ဖို့တဲ့ဆရာမလေးရရှိနေဖြစ်ပါရှင်။ဆရာမမင်္ဂလာပါရှင်။မင်္ဂလာပါလား။ဟုတ်ကဲ့ပါ။ဒီတစ်ခါမှာတော့ကိုဝင်စိတ်တက်တာနဲ့ပတ်သက်ပြီးတော့မေးချင်လို့ပါဆရာ။ဟုတ်ကဲ့။အဲ့တော့ကိုဝင်ဆောင်ရင်မှာတော့အမျိုးသမီးရာသူ့ရဲ့ဟော်မုန်းပြောင်းလဲရာခန္ဓာပြောင်းလဲရာလက္ခဏာမျိုးမျိုးရှိရပေါ့နော်ဆရာမ။အဲ့ထဲမှာမှာကိုဝင်စပြီးတော့ရှိလို့ဖြစ်တဲ့လက္ခဏာတွေနဲ့ကိုဝင်စိတ်တက်တာတွေနဲ့ဒီလက္ခဏာတွေဘယ်လိုကွာခြားမှုရှိနိုင်လဲဆိုတာသိချင်ပါရှင်။ကိုဝင်စဆောင်ပြီဆိုလို့ရှိရင်တော့ဒါအမျိုးသမီးတိုင်းဖြစ်တတ်တယ်ပြို့တာအန္တရာဖြစ်တယ်နောက်ပြီးတော့မူတာမောတာဖြစ်တယ်နောက်တော့ရင်သားတွေတင်တာဖြစ်တယ်စီးခဏခဏသွားကျင်တာမျိုးစိတ်ခဏခဏဖြစ်တယ်ပေါ့နော်ဒါတွေကတူတယ်ဒါမှမဟုတ်ကိုဝင်စိတ်တက်ပြီဆိုလို့ရှိရင်တော့ဘာတွေစပြီးတော့သတိပြုမိလဲဆိုလို့ရှိရင်သူနည်းနည်းဖောကျင်တယ်အန်းကျင်တယ်ခြေတော်ကလေးခြေမလေးခြေပွားလေးခုန်ခုန်လေးဖြစ်တယ်လက်ကလေးတွေနည်းနည်း itch တယ်လက်စွပ်တွေစွန့်နေကြမတော်ဘူးပေါ့နော်ဒီလိုမျိုးလေးတွေစဖြစ်တယ်နောက်တချို့ကျတော့ဘာစသိလဲဆိုခေါင်းခဏခဏကိုက်တယ်ဒါမှမဟုတ်ခေါင်းခဏခဏကိုက်တော့ရိုးရိုးကိုက်တယ်မှမဟုတ်ကောက်ခေးပြောက်သေးပဲနဲ့ပဲနေတာရှိတယ်ပေါ့နော်ဒါမှမဟုတ် तू ကကျတော့ဘလို့အချိန်မှစပြီးတော့ဖြစ်လဲဆိုတော့ကိုဝင်ဆောင်ပြီးအပတ်20ကျော်လောက်မှစပြီးတော့ဖြစ်တယ်ပေါ့နော်အပတ်20ကျော်လောက်မှစဖြစ်တယ်ဖြစ်တယ်ဒါမှမဟုတ်ခေါင်းကိုက်တာတွေဘာမှမပါဘူး तू ကမစားလိုက်တော့လိုက်ဒီလိုပဲနေလိုက်ထိုင်လိုက်နဲ့ပျောက်သွားတယ်ဒီဥစ္စာကြောင့်အဲ့လိုမျိုးလုံးဝမပျောက်ဘူးအန္တရာယ်ကပိုဆိုးလာတယ်နောက်ပိုင်းကျလို့ရှိရင် तू ကဘာတွေဖြစ်လာနိုင်လဲဆိုလို့ရှိရင်မျက်စိအမြင်မှုံသွားတာတွေဖြစ်နိုင်တယ်စီးမသွားနိုင်တာတွေဖြစ်နိုင်တယ်အသက်ရှူကျက်တာတွေဖြစ်နိုင်တယ်ပေါ့နော်ဒါလက္ခဏာကွာချားတယ်။နောက်ကိုကဒီမှာအဲ့လိုနေလို့ထိုင်လို့မကောင်းဘူး။နေလို့ထိုင်လို့မကောင်းတာကိုဆရာဝန်သွားပြလိုက်တယ်။အင်းကဆရာဆေးကန်းကိုသွားပြလိုက်။ဆေးကန်းပရက်ရှာချိန်ပေးလိုက်လို့ပရက်ရှာအရန်တက်နေပေါ့နော်။ဟိုမှာ140 90နဲ့အထက်ဆိုလို့ရှိရင်တော့ဒါကကိုဝင်စိတ်စာတက်ချင်တဲ့သဘောပေါ့နော်။ဒါကိုဘယ်လိုခေါ်လဲဆိုလို့ရှိရင်အမားတို့ကဒီကိုဝင်ကြောင့်ရတဲ့ hypertension ပေါ့နော်။ pre-pregnancy induced hypertension, gestational hypertension လို့ခေါ်တယ်။ကိုဝင်ကြောင့်ရတဲ့သွေးတို့ရောဂါပေါ့နော်။ဒီလိုမျိုးဖြစ်တယ်။ဒါအိုမသူကစီးဆက်လိုက်တယ်စီးဆက်စီးလဲဆက်လိုက်ကောဆရာဝန်ကနေမှာစိတ်ပူလို့စီးဆက်ခိုင်းလိုက်တယ်စီးဆက်လိုက်လို့စီးစီးရမ်းမှာပရိုတင်းဓာတ်တွေအရန်များနေပြီပေါ့နော်အဲ့လိုမျိုးများနေပြီဆိုလို့ရှိရင်တော့ဒါကတော့ခုနကကိုယ်ဝင်စိတ်တက်တဲ့အဆင့်ရောက်သွားပြီ pre eclampsia ဆိုတဲ့အဆင့်ကိုရောက်သွားပြီပေါ့နော်အဲ့ pre eclampsia ကိုမှကိုကသိက္ခာယူမဆိုင်ဘူးဆရာဝန်ကပြောတဲ့ဥစ္စာကနားမထောင်ဘူးအိမ်ကိုငဲ့တာပဲဖြစ်တခုခုအကြောင်းမျိုးများကြောင့်ပေါ့နော်လှလှရှုလိုက်တယ်ဆိုလို့ရှိရင်ဒီ pre eclampsia နဲ့ eclampsia ဆိုတဲ့အဆိတ်တက်တဲ့အပြင်ကိုလုံးဝတက်ချက်သွားတဲ့အထိဖြစ်သွားတာပေါ့နော်အဲ့ဒါဆိုအမေကိုလည်းထိခိုက်နိုင်တယ်အဲကလေးကိုလည်းထိခိုက်နိုင်တယ်ပေါ့သူကိုယ်ဝင်စိတ်တက်တာဆပြီးတော့သူခေါ်တာရောက်တာလုံးဝမကြတော့အရင်အန်းလာတယ်နောက်ပြီးတော့သူကထိုက်ဘယ်လိုပြောလဲလှမ်းအိတ်လို့တော့မရလောက်အောင်သူအသက်ရှူကျက်လာပြီဒါမျိုးဆိုလို့ရှိရင်တော့သူသတိလစ်တဲ့အထိမဆောင်သင့်တော့ဘူးဒါမျိုးဆိုလို့ရှိရင်တော့ချက်ချင်းနိစ္စရာလူကိုခေါ်ပြီးတော့ဆရာစိတ်အောင်တက်တင်တယ်ပေါ့နော်ဒါတွေကဘာတွေကဆိုင်းနေလဲဆိုလို့ရှိရင်သူကဒီကြောက်ကပြတ်တာလည်းဖြစ်နိုင်တယ်ဒါမှမဟုတ်လို့ရှိရင်အသေးထိခိုက်တာလည်းဖြစ်နိုင်တယ်အဲ့ဒီကနေမှတစင်အရန်ဆိုးတယ်ဆိုလို့ရှိရင်သူ့ရဲ့သွေးထုတ်သွေးခဲစေတဲ့နှုံးနဲ့အရန်ကြွားလို့ရှိရင်သူကဘလို့အတက်နေရာတွေကနေပြီးတော့မှနှာခေါင်းသွေးရှင်လာတော့နားသွေးရှင်လာတော့အဲ့ဒါလည်းဆိုလို့ရှိရင်တော့အဲ့အဆင့်တိရောက်သွားတယ်ဆိုလို့ရှိရင်တော့အမေရဲ့အသက်ကိုပါထိခိုက်နိုင်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ကိုကဒီဥစား blood pressure သွားတိုင်းတယ်သွေးချိန်သွားတိုင်းလို့ကိုက140 90ဖြစ်တယ်ဒါမှမဟုတ်လို့ရှိရင်ကိုရဲ့သွေးပေါင်ချိန်က160လို့ပါလို့ဖြစ်နေပြီဆိုလို့ရှိရင်တော့ချက်ချင်းစိတ်အောင်တက်ပါချက်ချင်းဆရာဝန်နဲ့တိုင်မယ်ဆရာဝန်နဲ့ကခွဲတင်တယ်ဆိုလို့ရှိရင်ချက်ချင်းခွဲရမယ်ဒါအမေရဲ့အသက်ကိုကာကွယ်ရမယ်ပေါ့နော်ကလေးကလည်းဥမာလာမစီတာတော့ဖြစ်နိုင်တယ်ဒါပေမဲ့လည်းကလေးကလည်းရှင်နိုင်တယ်ဆိုရင်ခွဲမှာပဲဒါတော့ပျောက်မှာပေါ့နော်အချိန်ပြည့်ပြီဆွေးနွေးပေးရတဲ့ဆရာမကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ဒီနေ့မှာပရိသတ်တွေတင်ဆက်ပေးသွားတာကတော့ Health Fix အစီအစဉ်ဖြစ်ပါရှင့်ဒီနေ့အစီအစဉ်ပတ်သက်ပြီးတော့အကြံဉာဏ်ပေးပြပါပဲဖြစ်ဖြစ်ဒီမောင်မွေအခြားသောအကြောင်းအရာတွေဆွေးနွေးစီတွေလည်းဆိုရင်တော့ Healthfix ရဲ့ official Facebook page တွေရှိပါတယ်ဒီ page တွေဝင်ရောက်ပြီးတဲ့အခါမှာဘလို့အကြောင်းအရာတွေဆွေးနွေးစီတွေလည်းဆိုတာအကြံဉာဏ်ပြုထားခဲ့လို့ရပါရှင်အချိန်ပေးပြီးတော့အားပေးကြည့်ရပရိသတ်တွေအားလုံးအထူးအကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲကျန်းမာရေးကူးစိုက်ပါရှင်နောက်နေ့ညနေပြန်တွေ့ရအောင်နော်